ကျွန်တော်လေးအဲ့ပုံလေးမြင်တော့တကယ်ကျွန်တော်အပူပြောတာမဟုတ်ဘူးမျက်ရည်တောင်ကျတယ်သူတို့အမားတို့သားမိလေးတွေလေအဲ့လိုလေးကျွန်တော်မြင်ချင်တာတကယ်အဲ့လိုလေးတွေ့ချင်တာကြာပြီဆုလဲဆုတောင်းပေးတယ်အကြည့်လေးတွေဒီဟိုဓာတ်ပုံလေးမှာလှုပ်သွားတာလေအများကြီးကျွန်တော်တနိုင်ငံလုံးကိုဟိုပြမိုးသွားနိုင်အောင်လေဒီမိခင်တယောက်ရဲ့မြစ်တာအဲ့လိုစစ်မှန်တဲ့မြစ်တာကဘာဘာနဲ့မှဟိုတိုင်းတာလို့မရအောင်နောက်ထပ်ဒါကြောင်ညာဘယင်မတယောက်ထပ်ပေါ်လာမယ်လို့တော့ကျွန်တော်မြင်နေတာကျအမထက်လေဟိုအမလည်းတင်ပေးနေတာလည်းမြင်တယ်ဟိုလိုရက်တာလေးရစာဘလို့လေးရက်ဖို့အိတ်ကလေးဘလို့ကိုင်းဘလို့စားလို့ကြည်တကယ်ကြည်နူးတာလေဒီလိုမျိုးခံစားချက်ကလေကျွန်တော်တို့မိဘနဲ့ဝေးကွာနေတဲ့သူဆိုပို့ပြီးတော့တည်တယ်နားလဲတယ်သွေးလေသွေးမိဘနဲ့တာသမီဘယ်တော့မှမပြတ်ဘူးလေစတေတက်တွေဘလို့ပဲရေးကျွန်တော်ကတိတ်ပြီးတော့ဟိုဟိုဟာမြင်လို့ဒါပေမဲ့အခုလိုမျိုးတာမီနှစ်ယောက်လေးမြင်တာအကုန်လုံးအေဂျင့်ဝါတာပဲလေဟုတ်တယ်မလားအမတို့ကလည်းဖိတ်တယ်ရွှေမော်ကလည်းမစိတ်ကြီးဝင်နေတဲ့မိန်းမလာအားပေးတယ်ပြီးတော့ပကြီးကလည်းသူ့ကိုလာဝင်းရံစေချင်တယ်အဲ့နဲ့ရောက်လာခဲ့တာပေါ့အဲခြေမုံကတော့သိရမလားသူခြေတာကတော့ကျွန်တော်ကရည်ကျင်နေလို့အဲ့တော့ stress လေးများတဲ့ခါကျတော့ဒီကားလေးကတော့ကျွန်တော်ကြည့်လဲကြည့်ချင်းတယ်ထွေလာလေးစတဲ့ထဲကကြည့်ချင်တာနဲ့ပဲလာပြီးတော့ဝင်းရံပေးတာပေါ့ဟုတ်ဟုတ်တယ်အဲမဟုတ်သူ့ idea ကလေတချို့ကျွန်တော်တို့ gay character တွေပါကျွန်တော်ရိုက်တဲ့ခါကျသူ့ idea ကိုကျွန်တော်ဖိုးရတကယ်အဲသူနေပုံတိုင်းပုံဝတ်ပုံစားပုံလေးကကျွန်တော်ဖန်ရှိုးထားရတာပေါ့အဲအဲ့လိုမျိုးအဲနည်းနည်းလေးဟိုဘယ်လိုရမလဲအဲတခြားသူတွေကပို့ပြီးတော့သူခြေတာတွေကချစ်ဖို့ကောင်းတယ်လေသူကချစ်ဖို့ကောင်းချေတာဟုတ်ဟုတ်တယ်သူစူးစမ်းတယ်လေသူများတွေနဲ့မတူအဲသူဇက်ရုပ်တိုင်းပုံမှာလည်းပြပြအောင်လည်းသူစူးစမ်းသူစူးစမ်းလို့လည်းအဲဒီလိုမျိုးဟိုမိန်းကလေးတယောက်တည်းဦးတည်တဲ့ဇက်မျိုးတွေသူရိုက်နိုင်တာဟုတ်သူလည်းလေအမှန်တိုင်းမျိုးလေပကြီးကိုလည်းကျွန်တော်လေဟိုရုပ်ရှင်တွေဇက်တိုက်ကိုဇလန်တွဲတွေဇက်တိုက်ကိုရိုက်စေခြင်းနဲ့ကျွန်တော်နဲ့အဲဇလန်တို့တော်တော်ဆုံမှုတယ်တော်လေးလဲသူ item လုံးနိုင်တယ်ဒီ character ပေါ်လဲပို့ပြီးတော့လွှမ်းမိုးနိုင်တယ်ဝင်စားတာလဲမြန်တယ်ဆိုတော့လေသူ့ကိုဒီ light shade ကိုကျွန်တော်လေရုပ်ရှင်ကိုပို့ရိုက်စေချင်တာပေါ့ academy လဲရစေချင်တာအဲဇလန်တွေရိုက်ဖို့လဲအဲ့လိုကန်လန်းတာရှိရသူဒီ light shade ရက်တွေနဲ့သူညီလို့အဲတချို့ဟာတွေသူအစင်မပြေလို့ငင်းတဲ့ဟာမျိုးလဲရှိတာပေါ့အဲ character ထက်သွားတဲ့အခါကျလို့ရှိရင်တော့ကျွန်တော်ဝင်စားမှုနဲ့ထိန်းရတာပေါ့မှုပေါ့အဲငါကအရင်ကမှငါဘလိုဘလို character မွေးပြီးတော့ပြုတ်ဆောင်တာလေအဲဒီကမှငါအဲ့ထက်ဘလိုပိုကောင်းအောင်ငါလုပ်ရမယ်ဒီ character တစ်ခုကိုအရင်ထက်ကိုပိုပြီးတော့ဘလိုပေါ့အောင်လုပ်ရမယ်အဲလိုတွေတော့အများရန်သုံးသက်တယ် secretive ပေါ်လဲအများဆုံးကြည့်ညအောင်ပတ်တယ်ထပ်ပြီးတော့မှအဲ့ secret မှာကျွန်တော်ဝက်ကမဲ့အရာပေါ့ကျွန်တော်ပါဝင်ရမဲ့အခန်းအဲ့ခန်းမှာကျွန်တော်အပူရောင်အေးရောင်ကျွန်တော်ပကြီးလေးဆွဲတဲ့ခါကျတော့အဲဒီလိုမျိုးအရာတွေကျွန်တော်ခွဲပြီးတော့ဝက်တယ်ခွေးတက်ခါကြတော့ဒီအဝတ်စားကလည်းကျွန်တော်တို့ support အများကြီးပေးတယ်ပေါ့နော်အဲအဲ့လိုမျိုးပေါ့ဥမာအားဖြင့်ချစ်ခန်းကြိုက်ခန်းဆိုကျွန်တော်အယောင်ဖြောတာလေးဝယ်မယ်ပန်းအောင်လေးတွေအဖြူလေးတွေအဲလူတွေအားလုံးကလည်းဒီချစ်ခန်းလေးကိုကြည့်နေတဲ့အခါမျက်စိပတ်တာကလည်းဖြစ်မယ်အဲ့လိုမျိုးပေါ့နည်းနည်းလောင်ရမယ့်ကားတွေဆိုကျွန်တော်အယောင်ရင်းနေများဝတ်တယ်ဟိုနည်းနည်းအဲ့လိုပေါ့ဟို color bright တွေကျွန်တော်အများဆုံးဝတ်တယ်အဲ့လိုမျိုးပေါ့အတိကတော့ဟိုစခရစ်ကိုတေချာဖတ်တယ်ဒီဇက်ပေါ်မှာလဲအဲအိုင်ယွန်စူးဆိုင်မှုပေါ့နော်အတိကအပြင်တင်းဝက်တစ်ခုပေါ့နော်အကုန်လုံးစီစီလုံးလုံးနဲ့အဲစူးစားကြလို့တာဒီဇက်ကအောင်မှာအဲဂလုံးဆုံးကတော့ဒီဇက်ပရိသတ်တွေကတော့ကျွန်တော်တွေ့တိုင်းဒီဇက်ပြန်ကမှာလားကရင်ကိုတော်မဲပြန်ကတော့ကျွန်တော်တို့ကကိုယ်ကိုလည်းသတ်မှတ်ရတယ်ပေါ့နော်ကရင်လည်းကိုတော်မဲပြန်ခေါ်ပေးပါဆိုတော့အဲဆိုတော့အကိုကန်လိုက်ရင်တော့ကျွန်တော်ပြန်ကပေးမှာပေါ့အဆက်ပြဆက်ကြတော့လေကျွန်တော်တို့ရုပ်ရှင်တွေဒီဇလန်တွဲတွေမှာပြဆက်နဲ့မတူပြဆက်ကြတော့ကျွန်တော်ပူပြီးအာယုံဆိုင်ရတယ် dialogue ကိုရတာတစ်ခုကိုအဲ့ dialogue ရဲ့ဟိုအနက်အဓိပ္ပာယ်ကိုအဲ့ဒါကိုနားထောင်ပြီးတော့ဒီပရိသတ်ကိုဒီယာနဲ့ချီတဲ့ပရိသတ်ကိုကျွန်တော်တို့ကဒီ light ကြီးမှာဒီပရိသတ်ကျွန်တော်တကက်တဲ့ပျော်ပြရတာလေအဲ့မှာကိုမှားသွားရင်ဒီဇက်ကြီးတစ်ခုလုံးပြဆက်တစ်ခုလုံးပြက်စီသွားမှာအဲ့တော့ပို့ပြီးတော့အာယုံဆိုင်ရတယ်ပြီးတော့စကားပြောတဲ့ခါမှာကျွန်တော်တို့အခုလိုတာမန်ပြောလို့မရဘူးလီဂျော်တွေကျွန်တော်တို့ကပြောရတာလီဂျော်တွေပြောတဲ့ခါမှာအဲ့လီဂျော်တွေပြောတဲ့ခါမှာတပောင်ပဲ့ဖို့အဲ့စကားတစ်လုံးနဲ့တစ်လုံးမှာဟိုဟိုအချိတ်ဆက်ရှိမယ်အဲ့လိုတပောင်ပဲ့မယ်လေကွဲမယ်တုံကွဲမယ်အဲ့လိုမျိုးပို့ပြီးတော့ view ဆိုင်ရတယ်ပြဆက်ကဖို့ကတုံတောင်မလွယ်ဘူးအ
တော့ကျွန်တော်ကိုယ်တိုင်လည်းအခုထိသင်ယူနေတော့မယ်လေးလေးဦးချမ်းသာတို့နဲ့တွေ့ရင်လည်းအများနဲ့သူတို့ပြဆက်ကလည်းလေးလာဖြစ်တယ်လိုင်းပေါ်ကလည်းလေးလာတယ်အကူပြဆက်ကရင်ဘယ်လိုကလဲအကူဖိုးချင်းကတော့ကျွန်တော်ရဲ့ဒါလက်ဦးစရာလို့ဖြစ်တယ်ပြဆက်မှာဆိုတော့အကူအများနဲ့လည်းသင်ပြပေးတယ်ကျွန်တော်ဖြစ်လဲဖြစ်စေချင်တယ်တချို့ဇက်တွေကန်းလန်းတာတော့မှကျွန်တော်မကတာဆိုတော့လို့ကျွန်တော်ကိုကျွန်တော်လည်းယုံကြည်မှုသိမရှိဘူးအကူနဲ့ကြတော့လေကျွန်တော်ညီကိုအရင်တယောက်လို့ဖြစ်နေတယ်ဆိုတော့အကူစီရောက်ရင်ကျွန်တော်အကူကြီးတယောက်လို့မိဘတယောက်စီရောက်သွားဆိုလုံခြုံမှုရှိတဲ့အတွက်ကိုကိုကိုလည်းယုံကြည်မှုရှိတယ်အဲ့တော့တခြားစက်တွေမှာကျွန်တော်ပြဆက်ကန်လန်းတဲ့အခါညင်းပဲ့ခဲ့တာတွေရှိတယ်အဲ့ဒါတွေကြတော့လေဟိုယုံကြည်မှုအားနေတာလည်းပါမယ်ပြီးတော့လေကျွန်တော်ကအကူနဲ့ပဲကတော့အကူနဲ့ကရင်ကိုကျွန်တော်စိတ်ကလည်းအလိုလိုပျော်နေတယ်အဲ့လိုမျိုးပေါ့နော်ဟိုတခြားတွေကြရင်ကိုကြောင့်မှားသွားမှလည်းစိုးရိမ်နေအဲ့အဲ့လိုခုကြောင့်လည်းလက်မခံကြဘူးဟုတ်မန္တလေးနဲ့ရတယ်လို့ပြောမန္တလေးကကျွန်တော်မန္တလာသူညိုကျော်နေနဲ့စပေါက်ခဲ့တာကိုစပေါက်ခဲ့တာကြတော့ဒီမန္တလေးကလည်းပွဲတိုင်းကျွန်တော်ဖိတ်တယ်မင်္ဂလာဆောင်ဆိုလဲတောက်ချောက်ဖိတ်တယ်အဲဟိုဥမာအပြင်ဒီမစ်ပွဲတွေဆိုလဲတောက်ချောက်ကျွန်တော်ခေါ်တာကိုခေါ်တဲ့ခါကျတော့မန္တလေးနဲ့ကျွန်တော်နဲ့ရေဆက်ရှိတယ်လို့ပြောရတယ်အဲဆိုတော့ကျွန်တော်ရဲ့မန္တလေးကကျွန်တော်ရဲ့အောင်မြေပဲကျွန်တော်အစတော်စပြီးလုတ်တဲ့ခါမှာအဲတကြံခွေထုတ်တော့တော်တကြံဆိုလဲမန္တလေးနဲ့စပေါက်တာမန္တလာသူညိုကျော်လေးဆိုလဲမန္တလေးနဲ့ပဲကျွန်တော်စပေါက်တာအဲ့တော့မန္တလေးကကျွန်တော်ရဲ့အောင်မြေသဘောပါဘူး။ဟုတ်ကျွန်တော်လေးအဲ့ပုံလေးမြင်တော့တကယ်ကျွန်တော်အပူပြောတာမဟုတ်ဘူးမျက်ရည်တောင်ကျတယ်။သူတို့အမားတို့သားမိလေးလေအဲ့လိုလေးကျွန်တော်မြင်ချင်တာတကယ်အဲ့လိုလေးတွေ့ချင်တာကြာပြီစုလဲစုတောင်းပေးတယ်အဲ့တော့အဲ့နေရာဆိုလေအဟိုအများကြီးမပြောပါဘူးဒီအကြည့်လေးတွေဒီဟိုဓာတ်ပုံလေးမှာလောက်သွားတာလေအများကြီးကျွန်တော်တနိုင်ငံလုံးကိုဟိုပြမိုးသွားနိုင်အောင်လေဒီမိခင်တယောက်ရဲ့မြစ်တာအဲ့လိုစစ်မှန်တဲ့မြစ်တာကဘာနဲ့မှဟိုတိုင်းတာလို့မရအောင်ဆိုတော့တကယ်လဲကြည်နူးမိတဲ့ခါကျတော့ဒါလေးကိုကျွန်တော် record ယူပြီးတော့အဲ PT ဖြစ်တဲ့အကြောင်းလေးတော့ကျွန်တော် page ကကျွန်တော်တင်မိတယ်ပေါ့ညင်ညင်တာပေါ့အဲဒါနောက်ထပ်ဒါကြောင်ညာဘယင်မတယောက်ထပ်ပေါ်လာမယ်လို့တော့ကျွန်တော်မြင်နေတာအမထက်လဲဟိုအမလည်းတင်ပေးနေတာလဲမြင်တယ်ဘလို့ရက်တာလေးရစာဘလို့လေးရက်ဖို့အိတ်ကလေးဘလို့ကာရင်ဘလို့စားရလို့ကြည်တကယ်ကြည်နူးတာလေးဒီလိုမျိုးခံစားချက်ကလေကျွန်တော်မိဘနဲ့ဝေးကွာနေတဲ့သူဆိုပို့ပြီးတော့တည်တယ်နားလဲတယ်ဟောကွန်တက်ပြစ်နေတာလေလုံးဝချိတ်ဆက်မိနေတာဒါအကြည်လေးနေနေပဲပြပါစကားတွေအများကြီးမပြောသွားဘူးလေဆိုတော့တကယ်လဲကြည်နူးစရာကောင်းပါလေဟုတ်တွေးလေတွေးမိဘနဲ့တာသမီဘယ်တော့ခါမှမပြတ်ဘူးလေဒါကြီးကဘလို့ပဲခွက်ခွက်မပြတ်ဘူးလေသူ status တွေဘလို့ပဲရေးကျွန်တော်ကတိတ်ပြီးတော့ဟိုဟိုဟာမြင်လို့ဒါပေမဲ့အခုလိုမျိုးတာမီနှစ်ယောက်လေမြင်တာအကုန်လုံး agent ဝါတာပဲလေဟုတ်တယ်မလားမြင်တာအကုန်လုံးဒါမြင်ကျင်ကြတာပဲဒီလိုမျိုးဟိုအမားတို့တာမီလေလွေးမြင်ကျင်ကြတာပဲဆိုတော့တကယ်လဲကျင့်တတ်စရာကောင်းတယ်မှန်တာပေါ့ဒီဒါလေးကအများကြီးမပြောဘူးဒီဟိုမိဘရဲ့မြစ်တာပေါ့ဒီပုံလေးရရင်စကားတွေအများကြီးပြောမသွားဘူးအမေအကုန်လုံးနားလေတယ်အဲ့ခန်းစားချက်တွေကိုလေအမအရင်နေ့တွေထက်ပိုပြီးပျော်ပြီးတော့မျက်နှာလေးကပိုကြီးနေနေတာတော့တွေ့ရတယ်အဲလူဘဝဆိုတာတော့ခဏလေအဲမိသားစုတိုင်းမိသားစုတိုင်းကိုလေဟိုဟိုစီစီလုံးလုံးလေးနဲ့နွေးနွေးထွေးထွေးလေးပြန်မြင်စေချင်တယ်ကျွန်တော်ကိုယ်တိုင်လည်းငကိုတော့ဆိုအတားရရှိတယ်မောင်နှမတွေမတဲ့ကြောက်တက်ပိုနားလေလာတယ်ဘာဆိုတော့လေကျွန်တော်ကိုဗစ်ဖြစ်ပြီးတဲ့ကနှစ်ခါလောက်ဖြစ်ပြီးတဲ့ကကိုသေလူလို့တက်မှတ်ပြီးတဲ့ကတိတ်ပြီးတော့ဒီဟိုဆွေးလန်းလည်းမရှိတော့ဘူးအကလည်းတိတ်မရှိတော့ဘူးအရာရာလည်းဥပိ္ပခပြုတ်တက်လာတယ်